မင်္ဂလာပါဒီနေ့ဦးစင်းတင်မဲ့အိတ်သေးသင်ခန်းစာကတော့အိတ်သေးထဲမှာတက်အသစ်ယူပြီးတော့အဲ့ဒီတက်ထဲမှာကိုယ်သုံးများတဲ့ command တွေကိုထည့်ထားတဲ့သင်ခန်းစာပါဒီပေါ်မှာ find တက် home တက် insert တက် page layout တက်စသဖြင့်တက်တွေရှိပါတယ်အဲ့ဒီတက်တွေထဲမှာကိုကနောက်ထပ်တက်အသစ်တစ်ခုယူပြီးတော့အဲ့ဒီတက်ထဲမှာကိုယ်သုံးများတဲ့ command တွေကိုထည့်ထားပါမယ်ဒါကြောင့်မလို့တက်အသစ်ယူဖို့အတွက် file မှာတစ်ချက်နှိပ်ပါ option မှာနှိပ်ပါ customize ribbon ကိုနှိပ်ပါ new tab မှာတစ်ချက်နှိပ်ပါဒီမှာ new group နေရာမှာ select မှတ်ပြီးသားဖြစ်နေပါပြီအခုချိန်မှာဒီဘက်ထဲကနေပြီးတော့အသုံးများတဲ့ command တွေကိုထည့်ထားလို့ရပါပြီဦးဇင်းကတော့အသုံးများတဲ့ command တစ်ခုကိုရွေးလိုက်ပါမယ် format 10ပြီးရင်အောက်ကိုနှိပ်ပါဒါဆိုဒီဘက်ထဲမှာရောက်သွားပါပြီပြီးရင် fin color ရွေးပြီးပြီဆိုရင်အောက်ကိုနှိပ်ပါနောက်ထပ် custom sort ပြီးရင်အောက်ကိုနှိပ်ပါဒီ command တွေကိုထည့်တဲ့နေရာမှာကိုကဒီ new group မှာနှိပ်မထားဘဲနဲ့အပေါ်က new tab မှာသွားပြီးတော့နှိပ်ထားမယ်ဆိုတော့ command တွေထည့်လို့ရမှာမဟုတ်ပါဘူးအဲ့ဒါကိုသတိပြုပါအခုဒီမှာဒီ new tab ကိုနာမည်ပြောင်းပါမယ်နာမည်ပြောင်းဖို့အတွက်အရင်ဆုံးဒီ new tab မှာမောင်းနဲ့တစ်ချက်နှိပ်ထားပါနှိပ်ပြီးပြီဆိုရင်တော့ဒီမှာ rename မှာတစ်ချက်နှိပ်ပါဦးဇင်းကတော့ my choice လို့ပြောင်းပေးလိုက်ပါမယ်ပြီးရင် OK ကိုနှိပ်ပါဒါဆိုရင်နာမည်ပြောင်းသွားပါပြီနောက်ဆုံးမှာ OK ကိုနှိပ်လိုက်ပါဒီပေါ်ဆုံးမှာ my choice ဆိုပြီးတော့ပေါ်လာပါပြီနှိပ်ကြည့်လိုက်ပါဒီမှာစောနာဦးစင်းထည့်ခဲ့တဲ့ command တွေပေါ်လာပါပြီမလိုချင်တော့လို့ပြန်ဖြတ်မယ်ဆိုရင်တော့ file မှာပြန်နှိပ်ပါ option မှာနှိပ်ပါ customize ribbon ကိုဆက်နှိပ်ပါအခုဒီဖြတ်မဲ့တက်ပေါ်မှာမောင်းနဲ့တစ်ချက်နှိပ်ပါပြီးရင် remove မှာနှိပ်ပါနောက်ဆုံးမှာ OK ကိုနှိပ်ပါဒါဆိုရင်ဒီပေါ်မှာမရှိတော့ပါဘူးဒီလောက်ဆိုရင်တော့နားလည်မယ်လို့ထင်ပါတယ်